မင်္ဂလာပါခင်ဗျာအခုတစ်ပတ်ရဲ့မြင်းစီမအက်ဒီတာရီအထော့အစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ကနောင်နောင်ပါတနင်္သာရီတိုင်းရဲ့မန္တလေးတိုင်းနဲ့ရန်ကုန်တိုင်းလိုမြို့ကြီးတွေမှာသွေးသားလိုနာမည်ပေးထားတဲ့အဖွဲ့တစ်ခုကအနီရောက်စစ်စင်ရဲဆိုတဲ့ခေါင်းစဉ်တက်ပြီးတော့ NLD ပါတီဝင်တွေပါတီထောက်ခံသူတွေမိသားစုဝင်တွေနဲ့ဆရာနာသိမ့်မှုကိုစန့်ကျင်သူတွေကိုပြစ်မှတ်ထားတပ်ဖြတ်နေပါတယ်အာနာသိန်းစစ်ကောင်စီကအာနာသိန်းပြီးတစ်နှစ်ကျော်ကြာတဲ့အထိတိုင်းပြည်ကိုမထိန်းချုပ်နိုင်ပဲနိုင်ငံရဲ့စစ်ရဲ့အဖက်ဖက်ကအကြမ်းဆိုင်နေတဲ့အချိန်ပြီးခဲ့တဲ့ဧပြီလကုန်ပိုင်းမှာသွေးသားအဖွဲ့ဆိုပြီးပေါ်ပေါက်လာခဲ့တာပါအဲ့ဒီအဖွဲ့ဟာစစ်တပ်ကလုံခြုံရေးတင်းကျပ်ထားတဲ့မန္တလေးနိုင်ရန်ကုန်လိုမြို့ကြီးတွေမှာစစ်အာဏာရှင်စန့်ကျင်ရေးလှုပ်ရှားသူတွေကိုနေခင်းကြောင်တောင်အလွေတကူဖမ်းဆီးပြီးတပ်ဖြတ်နေတာကိုတွေ့ရပါတယ်အဲ့ဒီလိုတပ်ဖြတ်ခံရမှုကြောင့်သေဆုံးသူတွေရဲ့လေပင်မှာသွေးသားအဖွဲ့အမှန်အသားပါတဲ့လေဆွဲကပ်ပြားတစ်ခုရှိတ်ဆွဲပြီးရုပ်အလောင်းတွေကိုလူမြင်ကွင်းလမ်းမတွေပေါ်မှာပစ်ထားခဲ့တာကြောင့်အများပြည်သူရဲ့စိတ်ပိုင်းဆိုင်ရာတွေကိုပါဓာတ်ရိုက်ချိန်ချောင်းမှုတွေပြုလုပ်နေတာဖြစ်ပါတယ်အခုလိုဥပဒေမဲ့တပ်ဖြတ်မှုကိုလွတ်လပ်လပ်လပ်ကျူးလွန်နေတဲ့သွေးသားအဖွဲ့ဆိုတာပါလေနောက်ွယ်မှာဘသူတွေရှိနိုင်မလဲစတာတွေကိုအခုတစ်ပတ်မြင်းစီမ Editorial Top အစီအစဉ်မှာသတင်းခန့်စီမံခန့်ခွဲမှု Editor ဦးစိန်ဝင်းနဲ့အတူကျွန်တော်နောင်နောင်တို့ကဆွေးနွေးသွားမှာဖြစ်ပါတယ်ဟုတ်ကဲ့မင်္ဂလာပါဆရာဦးစင်ဝင်ခင်ဗျာဟုတ်ကဲ့မင်္ဂလာပါခင်ဗျာဟုတ်ကဲ့ဆရာဆိုတော့အခုလက်တလုံးမှာဒါနာမည်ထွက်နေတဲ့သွေးတောက်အဖွဲ့ဆိုတာပေါ့လေဒီဆိုတော့သွေးတောက်အဖွဲ့ဆိုတာဘာလဲဘသူတွေကဖွဲ့စည်းထားတာလဲဒီသွေးတောက်အဖွဲ့ကိုဒီအဖွဲ့ထဲမှာဘသူတွေပါနိုင်လဲဒီအချက်ကိုကျွန်တော်တို့အရင်ဆုံးပြောဖို့လိုမယ်ထင်တယ်ဆရာဆိုတော့ဒါကိုဆရာအရင်ဆုံးဆွေးနွေးသုံးသပ်ပေးပါခင်ဗျာသွေးတောက်အဖွဲ့ဆိုတဲ့ဟာကဘသူတွေဘသူတွေကဖွဲ့စည်းလဲဘသူတွေပါလဲဆိုတဲ့ဟာကိုပြန်ကြည့်လို့ရှိရင်သူကဒီအဖွဲ့ကဘလို့လူမျိုးတွေကိုပြစ်မှတ်ထားလဲအဲသူကနေပြီးတော့လောက်ကျန်တက်ပြတ်မယ်ဆိုပြီးတော့ဟိုကညင်ညာထားတာအများပြည်သူသိအောင်ညင်ညာထားတဲ့အဲအမျိုးသားကိုကြည့်လိုက်ရင်သူက NLD နဲ့ NLD ကိုထောက်ခံတဲ့လူတွေကိုဟိုလောက်ကျန်တက်ပြတ်မယ်ဆိုပြီးတော့ညင်ညာထားတာဒါပေမဲ့ဒီမတိုင်ခင်ရောဒီလိုမျိုးအသက်ခံတာတွေမရှိဘူးလားပေါ့နော်ရှိနေတာပဲဟဲ့လားအဥပမာအပြင်မန္တလေးမှာဆိုရင်ဒီသွေးတောက်ဆိုပြီးတော့ကျင်ညာပြီးတော့တပ်ဖြတ်မှုတွေလှုပ်လာတာဧပြီလနှောင်းပိုင်းကမှာဒါပေမဲ့အဲ့ဒီမတိုင်ခင်အာဏာသိမ်းပြီးတည်းကလေအထူးသဖြင့်2021နှောင်းပိုင်းဟိုပါဒုတိယ6လပတ်တဲမှာတပ်ဖြတ်မန္တလေးမှာဆိုရင်တပ်ဖြတ်မှုတွေရှိနေခဲ့တယ်ဒီတပ်ဖြတ်မှုတွေကိုလှုပ်တာကတိုက်ရိုက်ပြောရလို့ရှိရင်တော့ဆာယဖပဲဒါလှုပ်တာဟဲ့လားဆာယဖတင်ပေးတွေကလန်နီကတင်ပေးတယ်ဆာယဖကလှုပ်ကြံတပ်ဖြတ်မှုတွေလှုပ်တယ်လှုပ်ကြံတပ်ဖြတ်မှုလှုပ်တယ်ဆိုတာကတော့သူကဘာလဲဆိုတော့လူတွေကိုဖမ်းသွားတယ်စစ်ကြောကြီးထဲမှာတိုက်တက်တယ်နော်စစ်ကြောကြီးထဲမှာတိုက်ဆုံမှုဖြစ်တယ်ဒါပြောဟိုအလွယ်ပြောရရင်တော့ရိုက်တက်လိုက်တာပဲအဲ့ဒီလူတွေကိုလမ်းပေါ်မှာလာပစ်ထားခဲ့တာဒါပေမဲ့ဧပြီ21ရက်နေ့မှာသူကသွေးတောက်ဖွဲ့တယ်ဆိုပြီးတော့ကျင်းညာတယ်တပ်ဖြတ်မှုတွေလုပ်တယ်ဒါကိုကြည့်ချင်းအဖြစ်ဘသူတွေလုပ်တယ်ဆိုတာကိုခင်ဗျစဉ်းစားလို့ရတယ်ဟုတ်တယ်မလားရှင်းပါတယ်အဖြေရဟုတ်ကဲ့ပါဆရာဆိုတော့ဟိုသွေးတောက်ဖွဲ့ရဲ့နောက်ွယ်မှာဒါဆရာပြောပုံအရဆိုရင်ဒါဟိုစာရဖတ်တွေရှိနိုင်တာပေါ့နော်ဒီအပြင်ကိုဟိုမာဘတာတွေမျိုးရှိဒီတက်ထောက်ခံတဲ့အဖွဲ့တွေပေါ့လေအရင်ကတက်ထောက်ခံတဲ့အဖွဲ့တွေလေအဓိကဟိုကြိုးကင်နေတာတွေရှိတယ်လို့သုံးသပ်မှုတွေရှိပါတယ်ဒီအချက်ကိုလည်းဆရာစင်ဝင်ဆွေးနွေးသုံးသပ်ပေးပါခင်ဗျာဒီမဘာတာတို့တက်ထောက်ခံတဲ့မျိုးချစ်အဖွဲ့တွေဆိုဒီຢာနဲ့ပတ်သက်ပြီးတော့သူတို့ဟိုသူတို့ရဲ့ group တွေထဲမှာဆွေးနွေးနေတာအရင်နေ့ကလည်းရှိတယ်နော်သူတို့ကနေပြီးတော့ပြန်လဲလက်တုံးပြန်ဖို့သူတို့လည်းနဲ့တက်ဆင်ပေးဖို့ပရမပိုင်းဒီစစ်အုပ်စုကအာဏာသိမ်းစစ်ကောင်စီကလက်နဲ့တက်ဆင်မှုအရင်ဆုံးလုပ်တာကတော့ပြူစော်ဒီဆိုပြီးတော့လှုပ်လိုက်တယ်ဒီဒါကတော့ပြောရလို့ရှိရင် तू ကစကိုင်းတိုင်းတို့မကွေးတိုင်းတို့အဲ့ဒီဒီမှာလက်နဲ့တက်ဆင်ဟိုလက်နဲ့တက်ဆင်ပေးလိုက်တယ်ဒါကိုပြူစော်ဒီဆိုပြီးတော့ဟော तू အသတ်မှတ်တယ်မြို့ကြီးပြကြီးတွေဟေးတခြားနေရာတွေတခြားမြို့ကြီးပြကြီးတွေရန်ကုန်မန္တလေးအဲစသဖြင့်မြို့တွေမှာကြတော့အဲ့ဒါလိုလက်နဲ့တက်ဆင်အုပ်စုလိုက်တက်ဆင်ပေးတာမဟုတ်ဘဲနဲ့ရွေးချယ်ပြီးတော့တက်ပေးလိုက်တာပြောရရင် तू ကလည်းဟိုပျောက်ကြားတစ်မျိုးလှုပ်လိုက်တာပေါ့ဗျာနော်ဒါတို့တော်လည်းပဲအဲ့ဒီပုံမှာစာရဖားနေပြီးတော့ဒီဇိုင်းဆွဲထားတယ်အဲ့လားဘသူတော့ပြင်လှုပ်ခေးဆိုတဲ့အချက်ပေးမှုတွေနဲ့လှုပ်တယ်လို့ဒါကျွန်တော်တို့ပြောလို့ရဒီမှာနာမည်တွေကတော့အမျိုးဆုံးပေါ့ဗျာ
ဟိုတွေးတောက်ဟိုရှိတယ်အာနေပြီးတော့မှဆိုရင်ပါလဲတွေးတစ္ဆာရန်ကုန်မှဆိုရင်ရန်ကုန် Castigate Group ပဲခူးမှဆိုရင်မြို့ချင်းညွန်ပေါင်းတနင်္လာရီမှစွန်ရဲအေရဝီတိုင်းမှတွေးတော့စသဖြင့်အဲ့ဒါမျိုးတွေသူဟိုရှောက်မှဲ့တာရှောက်နာမည်ပေးတာပေါ့နော်ဒါပေမဲ့သူ့ရဲ့ပြစ်မှတ်ထားလုပ်ဆောင်မှုတွေကတော့တပုံစံနဲ့ပဲဘာကြောင့်လုပ်လဲဆိုတဲ့ဟာကျွန်တော်တို့နောက်ပိုင်းမှာဆွေးနွေးပါမယ်ဟုတ်ကဲ့ဆိုတော့ဆရာခုနကပြောတာနဲ့ဆက်ဆက်ရရင်ပေါ့လေဒီအရင်စစ်တပ်ကအစောပိုင်းအာဏာသိမ်းပြီးအစောပိုင်းကာလမှာလက်နက်တပ်ဆင်ပေးခဲ့တဲ့ဒီပြူစောထိနေအခုအချိန်မှာပေါ်လာတဲ့ဒီသွေးတောက်ဒီနှစ်ဖွဲ့ကဘာကွာလဲဆရာဒီအချက်ကိုလည်းဆရာနည်းနည်းဆွေးနွေးသုံးသပ်ပြပါခင်ဗျာအာနှစ်မျိုးပေါ့တစ်မျိုးကတော့ဇုံလိုက်သူကခွဲပလိုက်တာတကယ် PDF အာကောင်းနဲ့အညာဒေတာပေါ့နော်ဒါတော်လန်ရင်းကိုပြင်းပြင်းထန်ထန်အင်အုံနဲ့ကျင်းနဲ့လုံနေတဲ့ညာဒေတာစကိုင်းတိုင်းမကွေးတိုင်းဒီဒေတာတွေမှာကြတော့ပြူစောထီးဆိုပြီးတော့စစ်တပ်ကိုထောက်ခံတဲ့အုပ်စုတွေကြေးရွာတွေစစ်တပ်ကလေသူ့ကိုဟိုဟိုထောက်ခံတဲ့အုပ်စုတွေရှိတယ်လေမသူအားတော့မများပါနဲ့အဲသူ့ရဲ့290စစ်အုပ်ချုပ်ရေးအမြင့်တွယ်ခဲ့တော့သူဘက်မှာလဲရှိနေတာပေါ့အဲဒါဒီလူအုပ်စုကိုသူကအတုံးချပြီးတော့တံပြန်ပြန်ပြီးတော့စစ်တပ်လက်နဲ့ထောက်ပံ့ပေးတယ်စစ်တပ်ရဲ့တည်င်းချက်လက်တွေဝေမျှပေးတယ်စစ်တပ်ရဲ့ဥဆောင်မှုဗျူဟာဆွဲမှုနောက်နဲ့အာဆက်သွယ်ရေးထောက်ပံ့မှုတွေငွေကြေးထောက်ပံ့မှုတွေဒါတွေနဲ့လုပ်တဲ့အဖွဲ့ဒါကပြူစောတီရန်ကုန်မန္တလေးလိုမြို့ကြီးတွေနော်ဟာလာဟိုဟိုတဆိုင်ရာတိုင်းနဲ့ပြည်တိုင်းနဲ့ပြည်နဲ့အလိုက်မျိုးကြီးအထူးသဖြင့်တော့တိုင်းဒေသကြီးတွေမှာပေါ့ဗျာအဲ့ဒီမျိုးကြီးတွေမှာသူကနေပြီးတော့ပြူစောဒီလိုဟိုတပ်ဖွဲ့ဖွဲ့စည်းလို့မရတဲ့ဒေသတွေမှာတံပြန်အဖြစ်အမှောင်တုံငန်းတွေလုပ်ဖို့အတွက်တွေးချဲ့ပြီးတော့လက်နဲ့တက်ဆင်ပေးတာကတွေးတောက်တို့ဘာတို့ညာတို့ဖြစ်လာတာပေါ့ဗျာနော်အဓိကတော့သူ့ရဲ့ဖြူဟာမှာတော့အတူတူပဲတော်လန်ရေးကိုတံပြန်လှုပ်မှုဒါပြင်တော့သူကစိုက်ဝါးတွေလည်းပါတယ်စိုက်ဝါးဆိုတာကတော့စိတ်သက်စစ်စင်ကြီးလှုပ်တာပေါ့ဗျာအာဥပမာအဖြစ်တည်င်းသမားတွေရဲ့မိသားစုတွေကိုတတ်မဲ့ဖြတ်မဲ့ချောက်ဟိုချောက်လိုက်တော့ဟိုအကြောက်လွန်တဲ့တည်င်းသမားတွေလည်းကြောက်သွားတာပေါ့ဟလာအာအက်တီဗစ်စီတွေကနေပြီးတော့မိသားစုတွေတတ်မဲ့ဖြတ်မဲ့လှုပ်တော့အက်တီဗစ်စီရဲ့အဲဟိုတဲမှာကြောက်တဲ့လူကြောက်သွားတာဒါမျိုးတွေဖြစ်အောင်သူကလှုပ်ဆောင်တာသူ့ရဲ့အဓိကရည်ရွယ်ချက်ကတော့တော်လန်ကြီးဟိုရက်တန်မှုနဲ့အနောက်ရှက်ပေးနိုင်မှုဒါကသူ့ရဲ့ရည်ရွယ်ချက်ဖြစ်တာပေါ့ဆိုတော့ဒီအာနာသိမ့်ပြီးတစ်နှစ်ကျော်အကြာမှာစစ်တပ်ဟာဒီနိုင်ငံရေးအကြက်အတဲစစ်ရေးအကြက်အတဲလက်ရှိကြုံလာရတဲ့ဒီတချိန်တည်းမှာပဲသွေးတောက်အဖွဲတခြားအဖွဲအဲတွေဆိုပြီးတော့အဖွဲမျိုးစုံပေါ်ပြီးတော့ဒါအနည်းရောက်စစ်ဆင်ရေးဆိုပြီးပေါ်လာတာပေါ့လေဆိုတော့ဒါကနိုင်ငံတကာမျက်နှာစာမှာအရက်သားတွေအရှင်းရှင်းတက်ဖြတ်နေပါတယ်ဆိုတော့ပုံစံမျိုးကိုပုံဖော်ရှင်လာလားအာစစ်အုပ်စုဘက်ကနေပြီးတော့စစ်ကောင်စီဘက်ကနေပြီးတော့ပြောရေးဆိုခွင့်ရှိတယ်ပို့ကျုပ်စော်မင်းထွန်းပြောဆိုထားတာရှိတယ်ဟဲ့လားဒါသူတို့နဲ့မဆိုင်ဘူးဒါအာမခံမရနိုင်တဲ့လူပုံကိုယ်တွေပြည်သူတွေတွေကနေပြီးလောက်ကြတာဆိုတဲ့သဘောပေါ့နော်ဒါပေမဲ့အဲ့ဒီမတိုင်အဲ April 29မှာသူပြောတဲ့အဲဒါစိတ်ဝင်အဲ့တဲ့မှာစိတ်ဝင်စားချက်တခုပါတယ်ပြည်သူ့စစ်အဖွဲ့ကိုဖွဲ့စည်းထားတာရှိတယ်။တခြားဘွဲဘယ်အဖွဲ့ကြီးမှဖွဲ့စည်းလှုပ်ဆောင်နေတာမရှိဘူး။နော်။ဒါပေမဲ့ပြည်သူ့စစ်ဆိုတာဘာလဲဆိုတာကိုသူတခြား define လုပ်သွားတာမရှိဘူး။သူကအာပြောချင်တာကတော့တိုင်းသားဒေသတွေမှာရှိနေတဲ့စစ်တပ်ထောက်ခံတဲ့ပြည်သူ့စစ်ဒါအစဉ်ဆက်ရှိခဲ့တဲ့ဟာကိုသူပြောချင်တဲ့သဘောလည်းဖြစ်ကောင်းဖြစ်နိုင်။ဒါပေမဲ့ဒါကတရားဝင်ဖွဲ့စည်းတာတာဖြစ်တယ်ဒီသွေးတောက်အဖွဲ့တို့ပြူစောဒီတို့ဆိုတာကြတော့တရားမဝင်သူဖွဲ့စည်းခဲ့တာရှိတယ်ဒါဒီအတွက်ဖွဲ့စည်းတဲ့နေရာမှာဥပဒေအရလှုပ်ဆောင်တာမျိုးမဟုတ်မှန်ပါတယ်ကိုနောင်နောင်ပြောသလိုပေါ့သူ့ရဲ့ဆိုလိုရင်းကတော့ပြည်သူချင်းချင်းချနေကြတယ်ကျွန်တော်တို့နဲ့မဆိုင်ပါဘူးဆိုတာသို့တော့အဖြစ်ပြက်တစ်ခုကစိတ်ဝင်စားပြကောင်းတယ်နော်အဲ့ဒီမှာအလောင်းကိုလာစွန့်သွားတာရဲကားနဲ့လာစွန့်သွားဝတိကန်ကျွန်တော်အမှတ်မမှားလို့ရှိရင်ဝတိကန်ကဟိုကတတ်မှုတယ်သူလည်းအလောင်းကိုလာစွန့်သွားတာရဲကားနဲ့လာစွန့်သွားတာအဲ့တော့ဘသူတွေပါလဲဆိုတာကိုမြင်လို့ရတယ်ဒါအပြင် PDF မြို့ပြပျောက်ကြားပေါ့ဗျာအသေးအံလိုက်ရှာလိုက်ဖမ်းနေ
ဒီသွေးတောက်အဖွဲလို့ဟာမျိုးပေါ့တကယ်တကယ်ပြောရလို့ရှိရင်တဆန်နှုံးတစ်ခုတည်းနဲ့ကြည့်လို့ရှိရင်အဲသူဘာဖြစ်လို့လိုက်မဖမ်းလဲလွတ်ထားပြီလဲဆိုတဲ့ဟာစစ်အုပ်စုကနေပြီးတော့ရည်ရွယ်ချက်ရှိရှိလှုပ်ဆောင်နေတာဖြစ်တယ်ဒါပေမဲ့သူတို့မမြင်နိုင်နဲ့သူတို့မမျော်မှန်းနဲ့တံပြန်အကျိုးဆက်ရှိပါတယ်အဲ့ဒါကတော့ရတ္တပီသူအပြစ်မဲ့တဲ့ရတ္တပီသူလက်နက်မဲ့တဲ့လူတွေကိုပတ်ဖြတ်မှုကျူးလွန်တာဟာ genocidal မြောက်ပါတယ်လူမျိုးတုံးတတ်ဖြတ်မှုတွေကိုမြောက်ပါတယ်เนาะဆေးအုပ်စုရဲ့ခေါင်းဆောင်တွေလက်ရှိမှာဘယ်လူမျိုးတုံးတတ်ဖြတ်မှုတွေ ਨੇ တရားစွဲခံရတာတွေရှိနေတယ်เนาะဆွတ်ဆွဲခံရတာတွေရှိနေတယ်လူမျိုးတုံးတတ်ဖြတ်မှုမြောက်ပါတယ်ဆိုပြီးတော့ပြောထားတာတွေရှိနေတယ်အဲ့ဒီတော့ဒါတွေကိုပံ့ပိုးပေးဖို့အတွက် charity ဖြစ်နေတယ်ဆိုတဲ့ဟာသူတို့မသိဘူးဒါကကိုယ်လေပင်ကိုဂျိုးကွင်းစွန့်နေတာကိုသူတို့မသိဘူးမှန်ပါတယ်ဒီသွေးတောက်ဘွဲကတတ်ဖြတ်မှုတွေရှိတယ်အခုဆိုရင်16ရောက်လောက်ရှိသွားပြီဒါပေမဲ့ဒေါ်လန်ကြီးရဲ့သဘာဝနဲ့စစ်အုပ်စုရဲ့သဘာဝကြည့်လို့ရှိရင်ဒေါ်လန်ကြီးကဒူကြီးတယ်ကြီးစစ်အုပ်စုဘက်ကအ ਨੇ အချင်းလေးပဲရှိတယ်သူတို့ဘယ်တော့အခါမှနိုင်နိုင်စရာအကြောင်းမရှိဘူးเนาะအဲ့လိုမျိုးဟိုနီလန်နေနဲ့နိုင်စရာအကြောင်းမရှိဘူးဒါပေမဲ့အထောက်အထားတွေပြည်မှုဆိုင်ရာဒီစေရဆွေးမှုတွေလူမျိုးတုံးတတ်ဖြတ်မှုတွေဆိုင်ရာအထောက်အထားတွေအတွက်ပံ့ပိုးပေးမှုအကြောင်းအရာတွေဖြစ်နေတယ်ဆိုတဲ့ဟာပဲသူတို့တွေ့လာရပါလိမ့်မယ်ဆိုတော့နောက်တစ်ခုကဘို့လေဒီသွေးတောက်အဖွဲ့ရဲ့ပြစ်မှတ်ထင်မှာဒီ NLD ပါတီဝင်တွေစစ်အာဏာသိမ်းမှုကိုစန့်ကျင်တဲ့ဒီတက်ကြွလှုပ်ရှားသူတွေအပြင်ကိုဒါလွတ်လပ်တဲ့သတင်းထောက်တွေရဲ့မိသားစုဝင်တွေကိုပါသူတို့ကနမည်တက်ပြီးတော့ဒါရိုက်ကိုချိန်ချောက်မှုတွေလှုပ်လာတာတွေ့ရပါတယ်ဆိုတော့ဒါကသတင်းလွတ်လပ်ခွင့်အပေါ်မှာရောဘလောက်ထိအကျိုးသက်ရောက်မှုကြီးနိုင်လဲဒီအချက်ကိုလည်းဆရာစင်ဝင်ဆွေးနွေးသုံးသပ်ပေးပါခင်ဗျာခုနပြောလို့ပေါ့ဗျာစိုက်ဝါပေါ့သူကစိုက်ဝါအဓိကလှုပ်ချင်တာဟလားဒီဟန်ငင်းမှုဆိုတဲ့အကောင့်အမှန်တော့အဲ့ဒါကဟန်ငင်းမှုဆိုတာလူပုဂ္ဂိုလ်မဟုတ်ပါဘူးအကောင့်ပါဆာယဖားတွေကလှုပ်ဆောင်နေတာဆာယဖားနဲ့သူ့ရဲ့ဒရင်ဘေးဒလန်တရှိုတွေကနေပြီးတော့လှုပ်ဆောင်နေတဲ့ဟာဒီဟန်ငင်းမှုမှာတင်လိုက်တဲ့အပင်းလိုက်ဖမ်းနေဆိုတာအမှန်တော့ဟိုဖမ်းဖို့အတွက်ကိုပြင်ထားတဲ့လူတွေပဲအဲ့လိုမျိုး၆လိုက်ပြီးတော့သူကဟိုဒေဝေါ်ကြီးလှုပ်တာပေါ့ဗျာနော်နိုင်ငံကြီးမှာတော့ဒါဒေဝေါ်ကြီးလှုပ်တယ်လို့ခေါ်တာပေါ့အခုလည်းဒီတိုင်းပဲသတင်းသမားတွေဒီလိုလို့တော့ပရမတော့တော်လိုင်းကြီးလှိုင်းစီးတယ်ပေါ့ဗျာဟာလာတော်လိုင်းကြီးဆိုတော့ဟောစိတ်သက်တည်တက်ကြွပြီးတော့ပါလာတဲ့ဒီမှာတချို့ကဒီလိုမျိုး၆လိုက်ရင်ကြောက်သွားနိုင်တာရှိတယ်เนาะအများစုမဟုတ်ရင်တော့မှအ ਨੇ စုဖြစ်နိုင်တယ်သူကတော့ຫນွေဦးတော်လိုင်းကြီးနဲ့ပတ်သက်တဲ့အစိတ်ပိုင်းမှန်သမျှကိုဘလို့နီးနေရရဖြုတ်ခွဲมาပဲဆိုတဲ့ဟာဖြစ်တဲ့အတွက်ဒါလှုပ်ဆောင်တာဖြစ်ပါတယ်เนาะကျွန်တော်အမြင်တော့ဒီမတိုင်ခင်ကလည်းကိုစိုးနိုင်တို့ပါပွီးတို့เนาะချင်းဝေါ်ရဲ့ကျွန်တော်တငယ်ချင်းချင်းဝေါ်ရဲ့အက်ဒီတာချုပ်ပါပွီးတို့အသက်ခံရတာတွေရှိတယ်เนาะအဲ့ဒါကသွေးတောက်မဟုတ်သွေးတောက်ပေါ်ပြီးမှပိတ်လုံးတဲ့လူတွေမဟုတ်ပါဘူးစစ်တပ်ကရေးရဆက်ဆက်ဖန်စီပြီးတော့စစ်ကြောရေးမှာပဲအသက်သိသွားကြရတဲ့လူတွေပါအဲ့တော့သတင်းသမားတွေကသူတို့ရဲ့ပြစ်မှတ်ပါကျွန်တော်တို့အာဏာသိမ်းတဲ့ဟိုကဒီမှာမြစည်းမဆိုရင် MTV platform ကနေပြီးတော့စဖြုတ်ခတ်ဖြုတ်ရတယ်ပြီးရင်သတင်းတိုက်တွေကျွန်တော်တို့ကိုယ်တိုင်ပြေးရလွားရတယ်တိတ်ဆောင်ရတယ်နော်ဟိုကျွန်တော်တို့ရဲ့လုပ်ဖို့ကံပတ်တွေဖန်စီခံရတယ်ဒါသူတို့ကသတင်းသမားရန်သူပဲအမှန်တရားကိုပြောမဲ့လူဆိုတဲ့အခါကျတော့ရန်သူစည်ရင်ထဲမှာပါတာပြီးသားဖြစ်တယ်သတင်းစာလွတ်လပ်ခွင့်ချိန်ချောက်သလားတော့သူတို့အာဏာသိမ်းနေဆိုတဲ့ဟိုကသတင်းစာလွတ်လပ်ခွင့်ဟာအကြီးအကျယ်ချိန်ချောက်ခံရတာပဲဖြစ်တယ်သတင်းသမားဓာတ်ရီကိုအလုပ်ကိုလှုပ်လို့မရအောင်စစ်တပ်ကနှီးမျိုးစုံနဲ့လိုအပ်လို့ရှိရင်တပ်ပယ်ဆိုတဲ့ဟာနဲ့ကိုလောက်ကင်နေခဲ့တာဖြစ်ပါတယ်ဒါကတော့စစ်အာဏာသိမ်းမှုကိုစန့်ကျင်ပြီးဒီမိုကရေစီလှုပ်ရှားသူတွေကိုဥပဒေမဲ့တပ်ဖြတ်နေတဲ့သွေးတောက်အဖွဲ့ဆိုတာပါလေ။နောက်ကွယ်မှာဘသူတွေရှိမလဲဆိုတာတွင်နဲ့ပတ်သက်ပြီးဥစိန်ဝင်သုံးသက်သွားတာဖြစ်ပါတယ်။အဲ့ဒီသွေးတောက်အဖွဲ့ရဲ့ရှေ့ဆက်လှုပ်ရှားမှုအခြေအနေတွေကိုတော့ဆက်လက်စောင့်ကြည့်ရအောင်ပါဖြစ်ပါတယ်။
ဒီတပတ်ရဲ့ညစီမ Editorial Top အစီအစဉ်ကတော့ဒီလောက်ပါပဲ။ဒီအစီအစဉ်ကိုတလင်းလာနေတိုင်းမှာတင်ဆက်ပေးသွားမှာပါ။စောင့်မျှော်နားဆင်နိုင်ပါတယ်ခင်ဗျာ။ကျွန်တော်နောင်ပါ။